စကိုင်းတိုင်းဒေသကြီးပလဲမြို့နယ်အခြေခံပညာအထက်တန်းကျောင်းပလဲမှာဒရုန်းဘုံကျရောက်ပေါက်ကွဲမှုကြောင့်ကျောင်းသား3ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ဖြစ်စဉ်မှာဇန်နဝါရီ22ရက်နေ့မနက်9နာရီခန့်ကပလဲမြို့မြောက်ပိုင်းရပ်ကွက်မှာရှိတဲ့အခြေခံပညာအထက်တန်းကျောင်းပလဲကို PDF အဖွဲ့ဝင်အင်အား10ဦးခန့်ကစာတင်ကျောင်းရဲ့အရှိမြောက်ဖက်မီတာ1500ခန့်အကွာလေကွင်းတွေဘက်ကနေပြီးဒရုန်းရဲ့အသုံးပြုပြီးဒရုန်းဘုံနှလုံးပြစ်ချတိုက်ခတ်ခဲ့တာဖြစ်ကြောင်းထုတ်ပြန်ချက်အရသိရပါဗျ။အဲ့ဒီဒရုန်းဘုံတွေဟာစာတင်ကျောင်းဝင်ပေါက်အနီးမြေကွက်လက်ကိုကျရောက်ပေါက်ကွဲခဲ့ပြီးပေါက်ကွဲမှုကြောင့်ပညာသင်ကြားနေတဲ့ကျောင်းသားတွေဖြစ်တဲ့အသက်15နှစ်အရွယ် Grade 8ကျောင်းသားမောင်ညီခန့်စောအသက်14နှစ်အရွယ် Grade 7ကျောင်းသားမောင်လင်းပြည့်အောင်နဲ့အသက်12နှစ်အရွယ် Grade 4ကျောင်းသားမောင်မင်းပြည့်အောင်တို့သုံးဦးမှာဘုံတိစထိမှန်တရားတွေရရှိခဲ့တယ်လို့ရဲတပ်ဖွဲ့ကထုတ်ပြန်ပါတယ်။အဆိုပါစာတင်ကျောင်းမှာဆရာဆရာမတွေကကျောင်းသားကျောင်းသူ150ကိုပညာသင်ကြားပေးလျက်ရှိကြောင်းနဲ့ဒရုန်းဘုံတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့သူတွေကိုဖော်ထုတ်ဖမ်းဆီးအရေးယူနိုင်ရေးလုံခြုံရေးတပ်ဖွဲ့ဝင်တွေကလိုအပ်တဲ့လုံခြုံရေးလုပ်ငန်းစဉ်တွေဆက်လက်ဆောင်ရွက်လျက်ရှိကြောင်းရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်။